Okay အားလုံးပဲမင်္ဂလာပါဆိုတော့အခုကျွန်တော်တို့ကဒီ mobile phone video editing ကိုကျွန်တော်တို့တင်တန်းကိုစရမယ်ဆိုတော့ပထမဆုံးကျွန်တော်တို့လိုတာကvideo editing software ပေါ့နော်ဆိုတော့ကျွန်တော်တို့အခုဒီ mobile phone အတွက်ကျွန်တော်ဒီ Android phone အတွက်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ application ကိုရှာမယ်ပေါ့နော် mobile phone video editing app ပေါ့ mobile phone video editing app ကအများကြီးရှိတယ်ဆိုတော့အဲ့ app တွေထဲမှာအခုကျွန်တော်တို့ဒီ class တွေပေါ့နော်ကျွန်တော်ဒီ class တွေပဲ app ကိုအသုံးပြုသွားမလဲဆိုတဲ့ဟာကိုကျွန်တော် mobile phone ပဲ app ပဲသုံးတော့ကျွန်တော်တို့ computer နဲ့ပဲ video editing လုပ်နောက်ပြီးတော့ဒီ Android မှာပဲဖြစ်ကျွန်တော် iOS မှာဖြစ်ပေါ့နော်ကျွန်တော်တို့ဘယ် app ပဲသုံးတော့ပေါ့နော်ဘယ် software ပဲသုံးတော့ကျွန်တော်တို့ဒီ video editing ရဲ့concept ကတော့အတူတူပဲပေါ့နော်ကျွန်တော်တို့လုတ်ပုံလုံနီးကျွန်တော်တွေးခေါ်ပုံတွေးခေါ်ရမယ့်ဟာတွေကတော့အတူတူပဲကျွန်တော်ကွဲသွားတာဘာတွေပဲကွဲသွားမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ tools တွေအထက်မှာပါတဲ့ tools တွေပေါ့နော်များတော့အပြင်ကတော့ကျွန်တော်တို့တိတ်မကွဲကြဘူးဒါမဲ့ဒီတတိမမွားလေးတွေတော့ကွဲထားရှိရပေါ့နော်ဆိုတော့အဓိကကကျွန်တော်တို့ video editing လုပ်တဲ့အချိန်မှာအဓိကတော့ကျွန်တော်တို့ရုပ်အတန်အဲ့နှစ်ခုပေါ့အဲ့နှစ်ခုပေါ်မှာကျွန်တော်တို့ထပ်အသုံးပြုမဲ့ကျွန်တော် overlay တို့ title တို့စာထဲတာတို့ဘာလို့အဲ့ဒါတွေရှိရပေါ့နော်ဆိုတော့ပြုလုပ်နည်းတွေကတော့ဒီ app တွေများတော့အပြင်အကုန်လုံးကတော့အတူတူပဲဆိုတော့ကျွန်တော်တို့အခုဒီ app ကိုရွေးမယ်ပေါ့နော်ဆိုတော့အခုကျွန်တော်ဒီမှာပြောပြခြင်းတဲ့ app ကတော့ကျွန်တော်တို့ VN video editor လို့ခေါ်တယ်ကျွန်တော်တော့ download လုပ်ပြီးသားပေါ့နော်ဆိုတော့အဲ့ဒါလေးကအဆင်ပြေတယ်သူက free version လာတယ်paid version လာတယ်ပေါ့နော်ကျွန်တော်တို့ဒီ free version ဆိုရင်လည်းပဲကျွန်တော်တို့ video ကောင်းဖန်တီးလို့ရတယ်သူကဒီ paid version ဝယ်လိုက်မယ်ဆိုလို့ရှိရင်တော့ဒီအပူတွေပါလာမှာပေါ့ကျွန်တော်တို့အပူ future လေးတွေပါမယ်ပေါ့နော်ဆိုတော့ VN video editor ကိုကျွန်တော်တို့ဘယ်မှာရှာလို့ရတယ်လဲဆိုတော့ကျွန်တော် Play Store သွားလိုက်မယ်ဒီပြီးရင်ကျွန်တော်တို့ဒီ search bar မှာပေါ့နော်ကျွန်တော်တို့ VN video editor ပေါ့နော်ဒီမှာအပေါ်မှာတွေ့မယ်ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဆိုတော့ဒီမှာကကျွန်တော်ပေါ်လာမယ်ဒီမှာဒီအဖြူနဲ့ VN နဲ့ဟုတ်ပါတယ်ကျွန်တော်တို့ VN video editor maker vlog now ဆိုတဲ့ဟာဟုတ်တယ်ပေါ့နော်ကျွန်တော်တို့ဒီမှာသူ့ရဲ့ screenshot လေးတွေရှိရယ်review တော့မှကျွန်တော်1 million တော့ review လုပ်ထားပါတော့ဆိုတော့100 million download plus 100 million plus ပေါ့နော် download လုပ်ထားရပါတော့ဆိုတော့အသုံးများတဲ့ video app ဟုတ်တယ်တော်တော်ကောင်းတယ်တော်တော်ကောင်းအဆင်ပြေတယ်ပေါ့နော်ကျွန်တော်တို့လုပ်ရဟာအများကြီးရှိတယ် free နဲ့တောင်မှကျွန်တော်တို့အများကြီးလုပ်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ download မလုပ်တော့ဘူးကျွန်တော်လုပ်ပြီးသားမလို့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ VN video editor လေးကိုကျွန်တော်တို့ရှာပြီးတော့ download လုပ်ထားပါမယ်ဆိုတော့ကျွန်တော်တို့ဒီ Play Store link ကိုကျွန်တော်ချထားပေးပါမယ်ဆိုတော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့အခုဒီ video editing မှာ video ကျွန်တော်တို့ဒီတင်တန်းမှာဒီ class မှာသုံးမဲ့video app ကိုကျွန်တော်ပြောပြတာဖြစ်ပါတယ်